လူတိုင်းတင်ငယ်လူမျိုးတိုင်းပေါ့နော်ကိုယ့်ရဲ့စကားကိုထိန်းသိမ်းရမယ်စကားကိုထိန်းသိမ်းဖို့အတွက်ကအခုလိုမျိုးစပီတင်တာနဲ့မှထိန်းလို့ရမယ်ပြောမယ်ဆိုရင်ကရင်ကအရှိဆုံးပထမဦးဆုံးအကြီးဆုံးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မှာကရင်စာရှိရမယ်ကရင်လူမျိုးကကရင်စာတက်မှဖြစ်မယ်ကြကြောအော်ကရင်စာလဲတချင်းနဲ့ကရင်လူမျိုးတိုးတက်ဖို့အတွက်လဲလိုလားတယ်ဗောအဲနောက်အတွက်လဲပညာရေးပါတယ်ပညာတက်အောင်လဲဖြစ်စေချင်တယ်ဒါဒီကတော့ကရင်တိုင်းသားစာပေတင်ကြားမှုပေါ်သဘောထားအမြင်မျိုးမျိုးဖုံဖုံနေဖြစ်ကြပါတယ်လိုက်တယ်အကြည့်စလာဘာဘောတော့မအဆုံဘာဘောခလိုက်တယ်စကြည့်စလာရေအဝဲအဆုံဘာဘောရောပိုင်းအချိန်ကာလတလကြာမဲ့နွေရာသီကရင်တိုင်းသားစာပေတင်နန်းကိုကရင်ပြည်နယ်နယ်စပ်မြောက်ဝတီမြို့မှာ2018ခုနှစ်မတ်လ17ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်အခုက17ချိန်မြောက်ပါကျွန်တော်မြောက်ဝတီကရင်စာပေနဲ့ယဉ်ကျေးမှုတိုးတက်ပြတ်မွေးအစဉ်ကဒါယဉ်ကျေးမှုတင်နန်းစာပေတင်နန်းလောက်တာ17ချိန်မြောက်ရှိသွားပါပြီအဲကျွန်တော်တို့အခုကဒီနေ့ကတလပေါ့နော်တလပေါ့ကျွန်တော်တို့ဒီနေ့စတယ်ဆိုတော့နောက်ဒီတကြံပေါ့တကြံဒီတလနိဗ္ဗာန်ပေါ့အဲ့အချိန်မှာကျွန်တော်နှစ်စင်နှစ်တိုင်ပေါ့နော်ကဲဒီကလေးကစာတာဖို့အတွက်အနာကသူတို့အတွက်ပေါ့နော်ကင်းစကားတရားအောင်ကင်းစားတရားအောင်ပေါ့နော်အဲ့လိုမျိုးအဲ့ဒါကျွန်မလည်းစူးစမ်းပြီးတော့ဒီလိုသင်ပေးပြတဲ့အတွက်အနာဂတ်ဆိုတော့အဲ့ဒီလိုမသားတဲ့လူကိုသင်ပေးလဲအတွက်ဘာမှမလိုဘူးဘာမှမဖြစ်ဘူးခလေးကိုတတ်ဖို့သိဖို့ကင်းစက်ပေးရဆင်းသက်လာတာဟိုအရင်တုန်းကဒါကျွန်တော်တို့ဖူတာမိုက်တို့ဖူတိုက်ကော်တို့ဒါပိုးကင်းစားပေးပေါ့နော်သူကဆင်းသက်လာတယ်ဆိုတော့အဲ့ဒီမှာသူကပေစာနဲ့စပြီးတော့ဆင်းသက်တာကျွန်တော်တို့ပိုးကင်တာအဲ့ဒီကဆင်သက်တယ်အဲ့ဒီကနေတစ်ဆင့်ဘုန်းကြီးကျောင်းမှာဆင်တယ်ပေစာနဲ့မှအဲ့မှာရာဇဝင်တို့တော့ဒီဟိုဘာသာရေးပေါ့နော်အဲ့ဒီကနေဆက်ဆင်သက်ပြီးတော့ကျွန်တော်တို့လူငယ်လက်ထက်ဘူးပေါ့ဘုန်းကြီးကနေတစ်ဆင့်လူငယ်တဲ့လက်ထက်ကိုပေးတာအဲ့ဒီကနေဆင်သက်လာတော့ပေါ့လုံခဲ့တဲ့နှစ်ပေါင်း90ကျော်ကပေါ့နော်ကျွန်တော်ဒီဖတ်မှာဆက်တင်တော့အခုလိုကရင်စာပေတင်ကြားတဲ့နွေရာသီတင်နန်းပေါ်ကရင်တိုင်းသားအမိဖတွေကလည်းဝမ်းမြောက်ဝမ်းသာရှိနေကြတာပါခလေးကျောင်းလာပို့တော့ပေါ့ဒီနေ့ကရင်စာပေရေးချင်းမှုတင်တန်းစာဖွင့်တဲ့နေ့ဆိုတော့ခလေးတွေကိုလည်းဟိုကရင်စာစကောကရင်ရောပိုးကရင်တွေရောတတ်ဆင်ချင်လို့နောက်ပြီးတော့လည်းကိုယ်စကားကိုတတ်ဆင်ချင်လို့ပေါ့ဒီနေ့ကျောင်းလာအတဲ့နေ့ဖြစ်ပါတယ်ဒီနေ့ကဟိုစကရင်စာတင်ဖို့ခလေးကိုကျောင်းလာအတဲ့ပေါ့ကရင်စာပေတက်ချင်လို့ပေါ့ကိုလူမျိုးကိုစာပေတိုးတက်စေချင်လို့ပေါ့ကရင်စာမတိုက်ရင်ကရင်စာမတိုက်ရင်လူမျိုးကကြာကြာကြာကရင်စာမတိုက်ရင်လူမျိုးပျောက်သွားမှာပေါ့အဲ့ဒါကြောင့်ကင်းစာပေးတင်ရတာပေါ့အရေးကြီးတယ်ဘာကြောင့်ဒီလဲဆိုတော့နောက်နောက်ဆိုရင်ကရင်စာလည်းမတောက်ဘူးအဲလူတော်သူတော်သွားလို့ဆင်းရင်လည်းစာမတိုက်မျက်နှာလည်းငဲတာပေါ့အရေးမကြီးတဲ့ကိစ္စဖြစ်ပါစေကိုကရင်စာကိုတားဆေးခြင်းနဲ့ဘာလို့မဆိုကိုသားသမီးကိုကရင်စာတားဆေးခြင်းနဲ့အဲ့ဒီလားပါပဲကမာကရင်စာပေကိုကရင်လူငယ်တွေကြားမတက်မြောက်သူတွေများပြားလာနေတယ်လို့ဆိုကြပါတယ်။ဒါကြောင့်လည်းပဲကရင်စာပေနွေရာသီတင်နန်းကိုဖွင့်လှစ်တင်ကြားနေရတာလို့ပြောဆိုနေကြတာပါ။ရခလာကိဖြစ်ဖြစ်ကိစ္စမတက်တာအဲဒီမှာဖြစ်ဖို့
ဝေးပါကရင်ဖြစ်ဖို့ကဒီနေ့ဝေးပါပါအကြောင်းကိစ္စတည်းရင်တော့တရားရည်မှာအကြောင်းသူတို့ကိစ္စပြတ်စီချင်ဟုတ်ပါဘောင်းတော့ကြောင်းဟုတ်ပါဘောင်းတော့ပါအလူတို့ဆောင်ရအောင်အရေးကြီးကရင်လူမျိုးတွေအရေးကိစ္စမရှိတော့ကရင်လူမျိုးကကတော့ပျောက်ပျောက်နော်ကရင်စားတတ်ကရင်ကရင်တို့ကခေါ်ကရင်စကားတတ်ကနော်နော်လာမှာခေကလာမိမျိုးဆိုအဲခက်ခဲရအောင်ကရင်လူမျိုးတွေအဲကရင်စားတင်ရအောင် အကျမအဲ့လိုမျိုးကရင်စာပေကိုတင်ဖို့ရောက်လာကြတဲ့ဒါတွေတမီတွေတွေ့ရတာအရင်ပဲဝမ်းတာအားရဖြစ်မိတယ်ဗောနော်ဘာဖြစ်လဲဆိုတော့ကလေးတွေကနောင်နာမဲ့အလာကတားကောင်းတမီကောင်းရတနာလေအဲ့ဒါကြောင့်မလို့သူတို့တွေကိုဗမာစာမကကိုယ့်ရဲ့လူမျိုးစာတွေပါတက်မြောက်စေချင်တယ်နောက်ဘုရမသူတို့တွေလာပြီးတော့မှအားပေးတယ်သူတို့မိဘတွေလည်းကိုယ့်စာပေကိုယ့်ယဉ်ကျေးမှုတွေကိုအားပေးတယ်တော့ဗောနော်အရင်ပဲ ဝန်တာမိပါတယ်။နော်။ဒါကတော့လည်းဆက်လို့ဘလို့။ဒါရဲ့ပြောတိုင်းရောသားဝဲ။ဒါသူကြီးတောင်ပိုင်ရောက်ဝဲ။ဆက်လို့ဆက်လာတော့ကိုယ်လေးကိုအားလေးမှမူလာတဲ့။ဒါရောဝဲလေးစဘုလိုက်လာဟောစလာတယ်လို့လို့စဘုပေးလာပါဘူး။ဘာလို့စမမူမာတို့အောစလာဆိုင်။အခုလိုမြောက်ရီမြို့မာတွေမကပဲ ကရင်ပြည်နယ်ပါဝင်ကရင်တိုင်းသားတွေနေထိုင်ရာရပ်ဒေသတိုင်းမှာကရင်စာပေတွေကိုတင်ကြားပေးနေကြပြီလို့ဆိုကြပါတယ်။ကိုလူမျိုးအတွက်ကတော့အသက်တမျှအရေးကြီးတယ်။စာပေမရှိရင်ဒါကြောင့်ကရင်စာမတက်ရင်ကရင်သေလို့သူများသတ်မှတ်တယ်။ဒီကကရင်စာတက်တဲ့အတိုင်းဝိုင်းတွေကဒါပေမဲ့အဲ့လိုပြောရင်တော့ကရင်စာမတက်တဲ့လို့တော့စိတ်မကောင်းဘူးမို့နော်။ဒါပေမဲ့အဲ့လိုပြောခြင်းအဖြစ်သင်ရအောင်ပြောတာပါ။
ကျွန်တော်နားတယ်နားတော့ကိုလည်းကြိုးစားတော့သင်တယ်ပေါ့နော်အဲ့လိုသင်တဲ့ခါကျတော့လေအခုလက်ဆင့်ကန်လာခဲ့တာဟိုစလို့ရစတော့ကရင်ပြည်နယ်မှာဒီဒေါက်တာဆောလာထုတ်ခဲ့တော့ကတခြားကိုရ60ငါးသူကဒီစာပေသင်တန်းကိုဆရာတော်တွေနဲ့ကမ္ဘာခရပြုတယ်အဲ့ဒီကစပြီးတော့ကိုတို့တွေတခြားကိုရ60ခုနှစ်လောက်မှာနည်းနည်းစတတ်တဲ့ကိုဆယ်နန်းသမားတွေသူကခေါ်ပြီးတင်ပေးလိုက်တယ်တင်ပေးလိုက်တဲ့ခါကျတော့
lomba. Say, I didn't wait till me, you are your piano, same as him, below shim, you know, the a salama, bono, nala by Konyashi alama, subordinate, and lomba, and I got copla yama. And I let you do this without throwing in Nele, a lap bono, Nunu Tajale, Pibido, Gosago, Tain, Tain, Gosagalem, a piau, the chapa, Mara, you, Jemishu. สามตายเองสกาเปี่ยวมั้ยสกาเปี่ยวเนาะตัวไอ้สเต็มขึ้นมาไม่กุลุမျိုးอ่ะไอ้เราใส่ปูโลบาลูกเจ้ารู้อำมาตย์เนี่ยเหรอกูนี่ใดนี่ไหนเจ้ารู้จิ้มป่ะเลยวะจิ้มป่ะเลยเนาะเจ้ารู้คลีดีเนาะสาปีตะคู่เลยนะแม้ไม่ห่มแม้เนี่ย ပေါ့နော်အချာဘူးတူကြပိုင်းဆိုင်ရာလီပေါ့နော်ဒီတမိုင်းကြောင်းလီကျွန်တော်တို့တင် ကရင်တိုင်းသားစာပေတင်ကြားရေးခီးလန့်ဟာလွယ်ကူချုံးမွေလှတယ်လို့တော့မဆိုနိုင်ပါဘူးနွေရာသီပေးတဲ့ဆိုတာကလောလောဆယ်ကတော့မတက်တဲ့လူတွေကိုဒီနွေရာသီမနေနဲ့သိမ်းကြုံပြီးတော့လှုပ်ပေးတယ်ចောင်းပါအခုမှစပြီးတော့စတင်တာကဂရိတ်1 2 3လို့တော့ပြောတယ်သူငယ်တန်းစာကိုလိုက်ခောင်းတဲ့စတော့တင်တယ်လိုက်လက်ချောင်းလိုက်နေချောင်းဒါပေမဲ့ကလေးတွေကစတင်ချိန်ကပထမကចောင်းပြင်ပါနောက်မှအခုကចောင်းတွင်းလို့ပြ
ဒီမှာရှိတဲ့မြို့နယ်ရဲ့ဥက္ကဋ္ဌတွေအတွင်းမှုတွေရောမြို့နယ်ကရှိတဲ့လူတွေရဲ့ဟိုကြိုးပမ်းမှုနဲ့ကတော့တိတ်ပြီးတော့လောလောဆယ်ကတော့အဲ့ဒီကိုလိုချင်တဲ့ပုံစံတော့တိတ်မဝင်သေးဘူးတချို့နေရာမှာသင်ကြားတာနည်းသေးတယ်ပြီးတဲ့အခါကျတော့အမရေးရဝန်ကြီးကတော့အမိတ်ထောက်လိုက်တဲ့သင်ကြပညာရေးမှုကဘာမှမလုပ်ရကြောက်အုပ်ရပညာရေးမှုကိုတဆင့်ကြောက်နေပြန်တယ်အဲ့ဒါကဘမှာတွေ့လဲဆိုရင်တင်းနှင်းတိုင်းမှာတွေ့တယ်အရင်ဦးစိုးဟာအဖေရေးရဝန်ကြီးဖြစ်တော့ကတင်တင်လို့ပြောပြီးမဲ့လို့လေကြောက်အုပ်ရမတင်ရဘူးပညာရေးဌာနကအမိတ်မလိုက်မတင်ဘူးတင်မရဘူးအဲ့တော့ပညာရေးဌာနကလည်းတဆင့်အမိတ်ပြန်ထောက်အောင်မတင်မနေရတင်ရမယ်ကြောက်ချိန်မှာအခွင့်ပေးတဲ့အတွက်ကြောင့်မလို့ပြီးတော့ကကယ်ရီကူလာနဲ့မှလည်းထည့်ရမယ်
ထိပ်ပြီးတော့ဆောင်မယ်ဆင်းမှာပဲနည်းလေးဒါကိုပူရနည်းနည်းလေးအားထိပ်ပြီးတော့လောက်မှာမဟုတ်လို့ရှိရင်အားထိပ်ဖို့မရှိဘူးအဲ့လိုဖြစ်တယ်ဒါကအမှန်လူလိုက်လို့ဟာလိုက်တယ်လေးသုံးရင်းသုံးခိုင်းဟာဆလာမုန်းနောက်ကြားလို့ဟာနိုင်ငံတော်တွဲတော့ပြောမတားဟိုတိုင်မဲ့စာတလို့ရှိရင်ဟိုမျက်နှာမငယ်ရဘော့အဲလာဘော့သူတို့ကြီးတာလို့ရှိရင်လည်းနိုင်ငံတော်တွဲအနာကဖြစ်မဖြစ်ဆိုတာလည်းကိုဟိုနိုင်ငံတော်တွဲဖြစ်မယ်ဆိုရင်လည်းပိုကောင်းတာဘော့မျော်လင့်တာဘော့လက်လို့ဆက်တော့အခုငယ်သေးတော့စာပဲတင်စီရှင်းတယ်ကရင်စာရောမြန်မာစာရောအကုန်လုံးတားစီရှင်းတယ်စန္ဒာတော့အဲဒီလာပဲလေအော်သူတို့လာဟိုတင်မျိုးဆက်တဲ့လူငယ်တွေဟာကရင်စာရောကရင်စကားရောတတ်မယ်ဆိုလို့ရှင်နောက်လာမဲ့အနာဂတ်မှာဆိုလို့ရှင်ပေါ့နော်ဌာနဆိုင်ရာမှာပဲဖြစ်ဖြစ်ပေါ့နော်အလုပ်တွေဘာတွေခေါ်တဲ့ခါကြလို့ရှင်လဲအေးဥပမာအရင်ဘွေးရချင်းတူပေမဲ့နင်ကကရင်ဖြစ်ပြီးတော့မှကရင်စကားတတ်လာကရင်စာရောတတ်လာဆိုလို့ရှင်ကရင်စာလည်းတတ်တယ်ကရင်စကားလည်းတတ်တယ်ဆိုလို့ရှင်တော့သူများတမန်ရမယ်စကွာနမန်ရပါသိကြတယ်ပေါ့နော်ဘာပဲဖြစ်ဖြစ်အခုလိုຫນွေရသည်ကင်းစာပေတင်တန်းတွေကတဆင့်ရိုးရရင်ကျင်းမှုဒေကိုပါတင်ကြားတက်မြောက်နိုင်သလိုကရင်လူငယ်တွေရဲ့အနာဂတ်ခီးမှာလည်းပုံမှန်ကောင်းမွန်လာမှာကတော့အသေးချာပါပဲခင်ဗျာကျွန်တော်မောင်တူပါ